ဒီနေ့မှာတော့ကျွန်တော်ဒါလေးချက်တောက်ဆန်းလေးကိုတော့မြည်ပြမှာဖြစ်ပါတယ်อื้อหือမလီကောင်းလိုက်တာကအကြိုက်ဆုံးမင်းညလက်နဲ့မကင်နဲ့ဗျာဟင်းနေဘူးဒီလူစားရတဲ့အထီးစားတဲ့စားတာရှိပြီလားอื้อကျွန်တော်လူမစားဘူးခန်းနေอยู่ရောခန်းနေอยู่ပါအပြောက်အကျင့်လေးပေါ့စိတ်ထားလေးတစ်ဖြက်ခုကငါပဲလိုက်ပဲဒီမာလေးဒီလေးကစားမှုလားစားအောင်ခုမှသာဒီစပင်းလေးပါနေသူကတည်းကမင်းကလေးလိုပုံစံပြစ်သွားငယ်တော့လည်းကရုံးစပင်းပေါ့ငယ်ငယ်အင်းအရင်ရုပ်ပြင်တနကားနဲ့အခုကလှလို့လားခုမှလှလားအရင်ဟောအေးအေးအားလုံးပဲမင်္ဂလာပါမင်္ဂလာပါရှင်ကျွန်တော်မောင်နှံရောက်ကဒီနေ့ဒါကြီးရောက်တော့ကြီးရောက်တော့ပွဲတက်လေးပြီးွားတာပေါ့နော်ပွဲပြီးရဲ့အချိန်မှာဘိုက်ကစားလာမနှက်စားတော့ဟိုကစားလိုက်တယ်ကျွန်တော်ပြီးထမင်းတုပ်ပြီးထမင်းတုပ်စားလိုက်တယ်ပြီးတော့စီလုံးတီးနဲ့အခုကဒါချက်တောက်ဆန်းဟင်းနေရဆုံမဲအပြောင်းမှုကြော်တွေရောနော်ဆုံမဲဘိုက်ကလည်းအရန်စားနေပြီစားနေပြီစားတော့ကဲပရိသတ်ကြီးကိုအရင်ဦးချပါတယ်စားပါအောင်ခင်ဗျာစားပါအောင်ရှင်ဟာကဲဒါဆိုင်ရလက်ဆောင်ပေးတာဒါပါလေစိတ်စိတ်စိတ်ဖုတ်အဲစိတ်ကင်စိတ်သား60စိတ်ကင်ဒါလေးညှစ်လိုက်မယ်နော်အဲဆိုဒါလေးညှစ်ချလိုက်မယ်ဒီနေ့ပီလေးပီရောက်တုံးလေးဆိုတော့ပီစားစားဒီကဒီကနာမည်ကြီးတဲ့စားတောက်လေးတွေဟလာဒေသအစားစားပေါ့နော်အဲ့လိုလိုက်စားအင်းဟင်းအင်းဟင်းမလီကောင်းလိုက်တာဟုတ်ကဲ့ဒီနေ့မှာတော့ကျွန်တော်ဒါလေးချက်တောက်ဆန်းလေးကိုတော့မြည်ပြမှာဖြစ်ပါတယ်ဟင်းအဲ့ကိုကြီးစားပြအရင်အရင်မိုက်တယ်စားပြအဖြစ်တာကောင်းတယ်ဟောမသိဘူးလေနေရဆိုတော့ရန်ကုန်မှာမရဘူးဒီရတာဟုတ်လားဟုတ်ထည့်ပြီဆွဲပြီဒါလေးစားချက်စိတ်တလောက်စားတယ်နော်ဘူဖေးတယ်နော်အမလားပဲဒီဆင်းလေးနဲ့လားကျွန်တော်ကငါးဆိုလို့ရှိရင်လေကျွန်တော်အကျင့်ကကျွန်တော်ကဗိုက်တာကိုပိုကြိုက်တယ်။ Omega 3အရန်ပြေးသွားတယ်သူကချမ်းမကြီးအတွက်အရန်ကောင်းပေါ့လား။အဲ့လိုပဲလားကိုကြီးကစားရင်ရလာချင်း။အဲ့လိုပဲ။ညလက်နဲ့မကင်နဲ့ဗျာနင်းနေ။အေးဟုတ်တယ်တော်တော်ကောင်းတာဟာ။သုံးရတော့။ငါဟုတ်ဘူးချက်ပဲလေခုကငါပဲဒီမာလေးဒီလေးကစားမှုလားစားအောင်ပြီးတော့နောက်တစ်ခုတကယ်ပျော်ရတယ်ဒီနေ့လေနော်ပြည်မျိုးကဒါချေရတဲ့ပြည်သက်တွေကတကယ်ကိုနွေ့နွေ့ထွေးထွေးနဲ့ချူဆိုကြတွေ့ရတော့ဝင်ကလေးကအရန်ပျော်ွားအားရှိွားအားရှိွားပေါ့ဒီကအပြုံးနေနေရဟုတ်တယ်ကြကြော်လားဟလားအင်းဒီခုနလက်မစေးဘူးမလားစေးထားအဲစေးရတယ်ဟိုတည်းမှာစေးထားပြီးတော့အဲ့လိုမနမနေလို့အကြိုက်ကြည့်ပြီးတော့လူစားတယ်လူစားရတယ်အဒီစားတဲ့စားတာရှိပြီလားအင်းကျွန်တော်လူမစားဘူးကျွန်တော်ကကြတော့လေစားရင်အဲ့လိုလူစားရအောင်မလုပ်ဘူးအကုန်လုံးမှာအိမ်မှာမှာပြီးဆိုအကုန်လုံးစားဖို့လုံလောက်တဲ့အထိကျွန်တော်မှာตัวเจ้าไม่หอบตัวลุไม่ซาอย่างตัวมาพี่ว่าเตะๆนี่อปอกอกซินอยู่อยู่พี่อปอกว่าเลยนี่ตุ๊กคันเนี่ยตุ๊กอยู่ว่ะตัวซาคันเนี่ยอยู่ว่ะคันเนี่ยอยู่ว่ะอเปี่ยวอัจฉินนี่ป่ะใส่ท้านี่ตะเพ็ดใส่ตะเลยตะพุเออครับไม่จีดีท้าขึ้นน่ะเว้ยพี่ไม่จีดีท้าหมดกูตายแหละอะไรไม่ดีกูซาซาเลยกูโกญมาเลยအကျွေးလေးအဲ့လိုဖြည်းဖြည်းနဲ့မိဒီလိုအကျွေးလေးဖြစ်လာတယ်။ညီအရဘလို့ဘလို့ခံရလဲအကိုတရားရဲ့။ဘာမှမခံစားပါဘူး။သူနဲ့ဆို6နှစ်အလမနဲ့ကြတော့6နှစ်။အဲ့တော့ကျွန်တော်6နှစ်လောက်ရွယ်ရောက်မှအလမမွေးရဆိုတော့နည်းနည်းတခါကြရင်ငွေတော့ဆိုအရန်နိုင်ကျင်။စမတောင်းတွေးရ။အဲ့လိုအဲ့လိုခုမှသာဒီလိုသပင်းလေးပါနဲ့သူကတည်းကမင်းကလေးလိုပုံစံပြစ်သွားငွေတော့အဲ့လိုဘကွက်ကြားနဲ့ကရုံးသပင်းပေါက်နေ။အဲ့ပြင်တော့သပင်းကဒီနားမှာမလို့မျိုးမပေါက်ဒီလိုမျိုးလေဒီဒီနားတွေကသပင်းမပေါက်ဘူးကွာနော်အဲ့တော့ဟာခလေးဝါအရင်ပြင်တနကားနဲ့အခုကလှလို့လားခုမှလှလားအရင်ဟောအေးအေးခမီးပေးပါအောင်
တို့ခင်တော့ပဲချောကျွန်တော်တို့ခင်တော့ကြတော့ကျောင်းမှာတော့ရပ်ပါရယ်ရော့ကာရယ်ပန့်ရယ်ဆိုပြီးတော့သုံးဘွဲရှိရနော်သုံးဘွဲသုံးဘွဲကျွန်တော်ကအဲ့တုန်းကကြတော့ဟိုရပ်ပါလည်းကျွန်တော်ဖြစ်ဘူးတယ်သူများရင်လည်းမတူဘူးရပ်ပါလည်းဖြစ်ဘူးတယ်ပန့်လည်းဖြစ်ဘူးတယ်ရော့ကာလည်းဖြစ်ဘူးတယ်လိုင်းကြောင်ကျွန်တော်ကလက်သေးတွေစိုးတာတွေအမဲတွေပြီးရပ်ပါဆိုပြီးတော့ဟိုစီမိုကေတွေရောထားဘူးတူလားထားဘူးတယ်ပြီးတော့ရပ်ပါဆိုပြီးတော့လေကျွန်တော်တို့လေဟိုစစ်တပ်တွေမှာလေကျွန်တော်နိုင်ငံခြား US Army တို့ဘာမှာစွဲတဲ့အကျိုးရှိရယ်လေအပြာကြီးနာမည်ပါထိုးအဲအဲအပြာကြီးစွဲတယ်ကျွန်တော်ရပ်ပါလည်းဖြစ်ဘူးတယ်ပန့်လည်းဖြစ်ဘူးတယ်ရော့ကာလည်းဖြစ်ဘူးတယ်အဲကျွန်တော်တငယ်ချင်းတွေကအဲတချို့ကရော့ကာလေအဲတုန်းက Iron Cross မှာအရန်ကြိုက်တာ Iron Cross Iron Cross ကိုကတော့အဲတုန်းကခလေးပြီးတော့ကျွန်တော်ရဲ့အကျင့်ကအဲတုန်းက music ကိုအရန်ကြီးအဲလိုကြိုက်တဲ့နေရာမှာမပါဘူးအခုရွယ်ထိတဲ့ကျွန်တော်ရဲ့အပန်းဖြေခြင်းက music မဟုတ်နေဘူးပေါ့နော်။နုပညာရှင်တယောက်ဖြစ်ပေမဲ့လည်းဟောကျွန်တော် game ဆော့တာ။ကျွန်တော် relax time က game ဆော့တယ် TV ကြည့်ရယ်။ဒါပေမဲ့ music ကိုအခုအသက်ရွယ်ရောက်မှလာတကယ်ကြိုက်နေတတ်သွားတာ။အဲ game နဲ့ပတ်သက်တာဆိုရင်ကျွန်တော်ဟိုအောင်အရင်ကြိုက်တာ။ S time လေ။ S time ကိုအရင်ကြိုက်တာ။ဖေ talkie လေးကိုကြိုက်တာ။မိုက်လိုက်တာငါသားရလို့သိရမလား။1အဲ့လိုမျိုးတကယ်အခုကိုကြည့်နေနေကို S time မိုက်တယ်တကယ်အားပေးနေရလို့အဲ့သူလုတ်တဲ့ဟာလေးရအဲ့လိုမိုက်တယ်သူဖုန်းနဲ့အဲ့လိုအမှန်ထောင်ပြီးတော့လွှင့်တာလေးရဆိုမိုက်တယ်ကြည်အဲ့တဲဟွာကြည်ရဒီရက်ကြက်သားကြီးမိုက်တယ်စားအောင်စားအောင်သူပေါင်ပါတယ်ငါစားမှာဒီရဲမှလည်းပါတယ်ချက်မင်းသိမ့်မစားတော့ဟင်းနေပဲအများကြီးဆိုဟင်းနေစားကဲခုတော့ဒါကျွန်တော်တို့မော်နော်ဝမ်းနေရောက်ဘိုက်ဆက်စားနဲ့ဆွဲလိုက်တယ်ကုံသွားပြီထမင်းကနဘကန်တော့ဆွဲလိုက်တယ်ဆိုတော့ဒါကျွန်တော်တို့ပြီးရောက်တယ်ပြီးရောက်တော့ဒါကျွန်တော်ໃຊတဲ့အစားအသောက်လေးဆိုလို့ရှိရင်ပြီးထမင်းတော့ໃຊတယ်ပြီးပလာတာညစာဖြစ်လောက်တယ်တလားပြီးပလာတာလည်းစားအောင်မယ်ဟိုနေ့ကစားရင်တော့ဘယ်သူကအစားပိုကြီးလဲနေ့ရက်သူ့ပေါ့အမဟုတ်ဘူးကျွန်တော်ငွေတော့အရန်ကြီးရယ်ငွေတော့ကြောက်ဘလောက်စားစားမဝဘူးလေကြီးလာတော့အဲ့လိုနည်းနည်းလေးစားတာနည်းနည်းဝရတယ်သူက metabolism နည်းနည်းနှီးသွားတာပေါ့နော်ဆိုတော့အဲ့တော့အစားကလည်းပြီးတော့အဲ့လို short တာတော့မဟုတ်ဘူးကျွန်တော်တိတ်ပြီးတော့မစားနိုင်တော့တာစားစားမယ်စီးထညက်တယ်အားဒီစားချင်ဆိုတော့အခုလို့ကျွန်တော်တို့မောင်နှမနှစ်ယောက်ရဲ့ဒါပြီမြို့အလေရောက်တဲ့အချိန်လေးမှာဟိုဒါပါချရတဲ့ပြည်သက်တည်းကနော်အဲ့ကန်နေကောင်းကောင်းမွန်မွန်အဲ့ဒီအတွက်လည်းကျေးဇူးများကြီးတင်ပါတယ်နောက်လည်းပြီမြို့လာပြီးတော့အဲလာလေပါဦးမယ်နော်ဒါလေးလည်းကောင်းတယ်ကဲအားလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်တတ်တာ